လားမဟုတ်ဘူးအမြဲစီးပြီးရတာငါဘောကအဲ့ဒါငါဒုက္ခဟုတ်ဒါတော့မလားကားတော့ဒါပြီလားခြာပြီးပြီရတယ်ဒီတော့မယူတော့ဘူးရလားရရဒီဒီဘော်ဒီသုံးဆွဲလို့ရလားမရပါဘူးရတယ Come on, I'm going to move in you.